ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာမြမ TV channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့အမွေလေးတစ်ခုကိုမိဘတွေထံကနေတောင်းယူခဲ့တဲ့ပိုက်နုခွန်မိဘနံပါတ်ကိုကိုးကွယ်ထားခြင်းလို့မုံမဲလာတဲ့အမွေလေးတစ်ခုကိုမိဘတွေထံကနေတောင်းယူခဲ့တဲ့ပိုက်နုခွန်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ပိုက်နုခွန်ကတော့မြန်မာနိုင်ငံမှာတမကပြည်ပနိုင်ငံတွေအထိပါလူပညာရှင်တယောက်အနေနဲ့အောင်မြင်နေခဲ့သူတယောက်ပါနော်ဘာသာရေးလဲကန်ဆိုင်အလူတန်းလဲရကြောလာတဲ့အပြင်မိဘပေါ်မှာလဲတိတက်လိမ်ပါတဲ့တားလိမ်မလေးတယောက်ပဲဖြစ်ပါတယ်။အောင်မြင်မှုတွေရရှိပြီးအမှုပညာလုပ်တွေကနေရရှိတဲ့ငွေတွေကိုမိဘတွေအတွက်နေအိမ်နဲ့ကဝယ်ပေးခဲ့ပါတယ်။မိဘနှစ်ပါးကိုစိတ်ချမ်းသာအောင်ထားပြီးလူလေးစိတ်မရှိအောင်ဖြည့်ဆည်းပေးတဲ့တားလိမ်မလေးပန်ကုန်ကတော့ဒီကနေ့မှာတော့မိဘတွေထံကနေမိုးမြက်လာတဲ့အမွေလေးတစ်ခုကိုပြန်လဲတောင်းခံယူခဲ့ပါတယ်။အမွေလေးကတော့နောက်တစ်ချိန်မှလည်းမိဘနှစ်ပါးကိုကိုးကွယ်ထားခြင်းလို့ဆိုတဲ့စိတ်ကူးလေးနဲ့မိဘနှစ်ပါးရဲ့ခြေရာကိုအမွေလေးတောင်းခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးပိုက်တကွန်ကတော့တကယ်ကိုမိဘတွေစိတ်ချမ်းသာမှုကိုအပြည့်အဝရရှိတဲ့တားလိုက်မှတယောက်ပါပဲနော်ချစ်ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်ဒါတိုင်းမုံရင်းစီနန်းစီပိတ်ယူစားမိဘဖြစ်သူကတရံကိုသုံးပါးကိုရွတ်ဆိုနေရပါမယ်မိဘတပါကိုစိတ်ချမ်းသာအောင်လောက်ကန်ကျူးမွေးတော့သားလေးပိုင်ကုန်မိတ္တပြာများဖြင့်အမေကအမွေပေးခဲ့သူဖြစ်ပါတယ်သားဖြစ်သူပိုင်ကုန်ကတော့လူလူလလစိတ်နဲ့တွေ့ချင်ပါလားတွေ့ချင်ပါလေသားဖြစ်သူပိုင်ကုန်ကလည်းလူလူလလစိတ်နဲ့တွေ့ချင်ပါလားတွေ့ချင်ပါလေအထုံးမြတ်ဖြစ်ဘုရားနဲ့တကိုင်းနဲ့ထားချင်ပါလားထားချင်ပါလေအထုံးမြတ်ဖြစ်ဘုရားနဲ့တကိုင်းနဲ့ထားချင်ပါလားထားချင်ပါလေမိဘကြီးအမွေမြတ်ဆုံးပစ္စည်းအဖြစ်လူချင်ပါလားလုံးချင်ပါလေမိဘကြီးအမုံမြဆုံးပစ္စည်းအဖြစ်လိုချင်ပါလားလုံးချင်ပါလေမိဘကြီးအမုံမြဆုံးပစ္စည်းအဖြစ်လိုချင်ပါလားလုံးချင်ပါလေမိဘဖြစ်သူအနေချင်းတာသမီးကိုအဖြစ်တွေအောင်ခွင့်လုပ်ပြီးမိတ္တတရားများဖြင့်အမွေအဖြစ်ဤခြေရာကိုထားခဲ့ချင်ပါလားထားခဲ့ချင်ပါလေထားခဲ့ချင်ပါလားထားခဲ့ချင်ပါလေထားခဲ့ချင်ပါလားထားခဲ့ချင်ပါလေငွေပွားတတ်နေပြီးတဲ့အချိန်ကစ၍ယနေ့မိဘခြေရာကိုမတောင်းယူခင်အချိန်အထိကံတုံးပါဖြင့်ပြမမိပါကတားကိုခွင့်လို့ပေးပါခွင့်လို့ပေးပါလေမသိမမြင်ရတဲ့ဘဝပေါင်းများစွာမကြံတားကိုခွင့်လို့ပေးပါခွင့်လို့ပေးပါလေမသိမမြင်ရတဲ့ဘဝပေါင်းများစွာမကြံတားကိုခွင့်လို့ပေးပါခွင့်လို့ပေးပါလေမန်ငါးပါးကိုတားခဝချ၍ပရိသတ်လူပုံမလဲမှာခြေလက်နှစ်ဖူးတောင်ဘူးငါးခုထိ၍အမေခြေပမိုးကိုအဖေခြေပမိုးကိုထိ၍တားရှိခိုးကြတော့ပါလေအမေသားရှိကိုကိုဘာလို့ပါလဲဖေမဆုံးနိုင်ရဲ့သူ့ပမနိုင်တဲ့အမေရဲ့ခြေသူတွေကိုဘတော့မှတာမမေ့တော့ပါဘူးအမေနှစ်ဖူးကချွေးတွေခြေမသီးရောက်အောင်လောရံကိုရင်ဆိုင်ကြုံဖြတ်သားသမီးတွေအတွက်ဘဝအလင်းရောင်ပေးခဲ့တဲ့အဖေရဲ့ချွေးတွေကိုလည်းတားတန်ဖို့မဖြစ်ပါဘူးဖေသားရှိခိုးကြတော့ပါဖေThank you.
ี่นี่ไม่ได้มาอะไรกันเนาะครับพี่ครับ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 นาลีมาเนาะเกยย้ายบางนี้นาลีย้ายตั้งแต่ตรงมาอะตรงย้ายบางนี้อะตรงย้ายบางเอาไปบางนี้เลยดิหนูบางนี้เออจะได้เรียนรู้อย่างนี้นี่นั่นยืนนาลีนั่นซะก่อนเนาะเอาโอเคครับครับคุณแม่นี่คิดเป็นเนาะโอเคครับเปียวนี่มาเปียวหมดเลยอ่ะโอเคครับเนี่ยมาเลยมีเบิกตรงนี้อาจารย์ครับอังกฤษไทยเนี่ยเดินทางมีเบิกตรงนี้ที่ละเดี๋ยวเนาะเดี๋ยวเราเรียนจีบก่อนเนาะเดี๋ยวเราเรียนที่ด้านในเซ็นทรัลโอเคโอเคแยกไปแยกไปแล้วต้องมาแยกกันเนาะเดี๋ยวเรียนจีบก่อนเดี๋ยวจีบก่อนเดี๋ยวเรียนจีบก่อนเนี่ยเราต้องส่งจีบจีบก่อนเนี่ยนี่นั่นยืนเลยยืนนั่งเลยเนาะเท่าไหร่เออเอ้ยมาไปมาไปโอเคป่ะโอเคครับเอ้ยโอเคครับเอ้ยโอเคครับวิวแค่ที่ได้ป่ะเออแล้วชื่อแล้วโอเคโอเคชื่อแล้วโอเคแล้วมามั้ยยาวพี่ยาวพี่เอ้ยไปสั่งไปสั่ง